ရှင်အခုတင်ဆက်ပေးမှာကတော့မဲခေါင်သတင်းဌာနရဲ့အတန်းလွင့်သတင်းစီစဉ်ဖြစ်ပါတယ်ဒီနေ့ဒီဇင်ဘာလ22ရက်ဗုဒ္ဓဟူးနေ့နေ့လယ်ပိုင်းမှာတော့2023ခုနှစ်မှာစစ်ရေးနိုင်ငံရေးအချိုးအကျတွေဖြစ်လာမယ်လို့ယာယီသမ္မတပြောတာ105မိုင်အထွတ်မှာရင်တိုက်မှုဖြစ်ပြီးတဦးသေဆုံးနှစ်ဦးဒဏ်ရာရတာဖားကြကြေးရွာကိုစစ်ကောင်စီတပ်လက်နက်ကြီးတွေနဲ့ပစ်ခတ်တာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်အခြားဒေသကသတင်းတွေကိုပေါ်ပြသွားမှာပါလောင်းနေ2023ခုနှစ်မှာစစ်ရေးနိုင်ငံရေးအချိုးအကျတွေဖြစ်လာနိုင်လို့တော်လှန်ရေးလမ်းစဉ်မှာမဟာဗျူဟာနဲ့နီးဗျူဟာမမားဖို့လိုပြီးစစ်ကောင်စီကျင်းပမဲ့အတုအယောင်ရွေးကောက်ပွဲကိုတုံ့ပြန်ဖို့လိုအပ်တယ်လို့ယာယီသမ္မတဒူဝါလရှိလာကဒီဇင်ဘာလ20ရက်နေ့ကပြောကြားလိုက်ပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့89ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလရှိလာကမိန့်ခွန်းပြောကြားခဲ့တာပါ2023ခုနှစ်မှာစစ်ကောင်စီကအတူအယောင်ရွေးကောက်ပွဲကိုမဖြစ်ဖြစ်တဲ့နည်းနဲ့ကျင်းပပြီးနိုင်ငံတကာရဲ့တရားဝင်မှုရအောင်နိုင်ငံရေးထွက်ပေါက်ရှာလိမ့်မယ်ဆိုတာတေချာနေတာတွေ့ရတယ်လို့သူကဆိုပါတယ်ဥပဒေရဲ့ရက်ကိုချိုးဖောက်ပြီးနိုင်ငံတော်အာဏာကိုအကြမ်းဖက်လူယူဖို့စ조사နေုံသာမကပြည်သူတို့ရဲ့အသက်အိုးအိမ်စီစဉ်ကိုနေ့စဉ်နဲ့အမျှတပ်ဖြတ်ညှဉ်းပန်းနှိပ်စက်ဖျက်ဆီးနေတဲ့အကြမ်းဖက်စစ်အုပ်စုအနေနဲ့ရွေးကောက်ပွဲတရက်ကျင်းပဖို့အခွင့်အာဏာလုံးဝမရှိဘူးလို့လဲဒူဝါလရှိလာကပြောပါတယ်ကုလသမဂ္ဂမှာတာမတ်ကြီးဦးကျော်မိုးထွန်းကိုမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်ဖြစ်ဆက်လက်ရွေးချယ်ခံရမှုအပေါ်ထောက်ခံဝန်ရံခဲ့တဲ့နိုင်ငံတကာအသိုင်းအဝိုင်းကိုလည်းကျေးဇူးတင်ရှိပြီးစစ်အုပ်စုကိုဖယ်ကျင်ထားဖို့လည်းသူကတောင်းဆိုပါတယ်ရှမ်းမြောင်မူဆယ်မြို့105မိုင်အထွတ်မှာရင်တိုက်မှုဖြစ်ပြီးတဦးသေဆုံးက2ဦးဒဏ်ရာရရှိခဲ့ပြီးတော့ပိုင်ရှင်မဲ့အလောင်းလဲထပ်တွေ့နေတယ်လို့သိရပါတယ်ဒီဇင်ဘာလ18ရက်နေ့လယ်3နာရီကျော်ကမိုင်းယူ105မိုင်မှလာရှိုးတို့အထွတ်ယူကလစ်တော်နီလမ်းမကြီးပေါ်မှာဆိုင်ကယ်နှစ်စီးတိုက်ပြီးနေရာမာရင်တူဦးသေးဆုံးက2ဦးဒဏ်ရာရခဲ့ပါတယ်လူနာနဲ့သေဆုံးသူကိုမူဆယ်ပြည်သူစေယုံတို့105မိုင်ရှိပါရမီလူမှုကူညီရေးအသင်းကပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ဒါအပြင်မူဆယ်မြို့မင်္ဂလာမူဆယ်အနီးမှာလည်းဒီဇင်ဘာလ18ရက်ကပိုင်ရှင်မဲ့အလောင်းတလောင်းထပ်မံတွေ့ရှိခဲ့ပြီးသရာဖြူစင်ပရိတ်တလူမှုကူညီရေးအသင်းကမြို့မှာတုတ်တန်းကိုပို့ဆောင်တကြိုပေးခဲ့ပါရဲ့ရှင်။ KNU ဒူပလာယာခရိုင်ကျုံတိုးမြို့နယ်ဖားကြကျေးရွာအတွင်းမှာစစ်ကောင်စီခလာရ69တပ်ရင်းကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရာလူနေအိမ်လေးလုံးပျက်စီးခဲ့တယ်လို့ကရင်မျိုးသားစီယုံ KNU ကဒီဇင်ဘာလ19ရက်နေ့ကထုတ်ပြန်ပါတယ်။ဒီဇင်ဘာလ18ရက်မွန်းတဲ12နာရီမှာစစ်ကောင်စီခလာရ69တပ်ရင်းကဒူပလာယာခရိုင်ဖားကြကျေးရွာအတွင်းကိုလက်နက်ကြီး105မမတွေနဲ့ပစ်ခတ်ခဲ့တာပါ။လက်နက်ကြီး105မမ6လုံးပစ်ခတ်ခဲ့ရာဖားကြကျေးရွာရှိတိုက်ခံပြင်အောင်အိမ်ခေါင်းမိုးပေါ်ကြကပောက်ကွဲခဲ့လို့အိမ်တချမ်းပြိုကျပြီးအသုံးဆောင်ပစ္စည်းတွေပျက်စီးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါ့အပြင်တိုက်ခံပြင်အောင်အိမ်3လုံးလည်းစစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးစားထိမှန်ကပျက်စီးခဲ့တယ်လို့သိရပါတယ်ရှင်။ရာဇဝတ်မှုတွေကျူးလွန်နေတဲ့စစ်တပ်နဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့တမိပိုင်းစီးပွားရေးလုပ်ငန်းတွေကိုထောက်ပံ့နေတဲ့အထောက်အထားတွေတွေ့လို့ကမ္ဘာ့ဘဏ်အုပ်စုရဲ့လုပ်ငန်းခွဲဖြစ်တဲ့အပြည်ပြည်ဆိုင်ရာဘဏ္ဍာရေးကော်ပိုရေးရှင်း IFC ကရိုးမဘဏ်မှာယင်းနှိမ့်နှံထားတာတွေရုပ်သိမ်းထော်မယ်လို့ Justice for Myanmar ကဒီကနေ့အတည်ပြုထုတ်ပြန်ပါတယ်။ရိုးမဘဏ်ဟာလူမျိုးတုံးတက်ဖြတ်မှုစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်နဲ့စီးပွားရေးလုပ်ကိုင်နေတဲ့အထောက်အထားမှတ်တမ်းတွေကြောင့် IFC ကယင်းနှိမ့်နှံမှုတွေရုပ်သိမ်းတာဖြစ်ပါတယ်။2020ခုနှစ်ကရိုးမဘဏ်ဟာစစ်ကောင်ဆောင်ရဲ့တမီခင်သီရိတမွန်ပိုင်ဆိုင်တဲ့ပနဆာအေရှားကိုကုမ္ပဏီချင်းငွေထုတ်ပေးခဲ့ပြီးအဲ့ဒီချင်းငွေဟာစစ်ကောင်စီပိုင်မိုင်းတဲအတွက်တာဝါရိုင်းတွေတိဆောက်ဖို့ပံ့ပိုးပေးကြတာဖြစ်တယ်လို့ Justice for Myanmar ကဆိုပါတယ်။အဲ့ဒီအပြင်နိုဝင်ဘာလမှာစစ်ကောင်စီပိုင်အင်းဝဘန်းနဲ့ရုံးမဘန်းတို့ငွေလွှဲမှုအကြိမ်200ကျော်ရှိတယ်လို့ဆိုပါတယ်။စစ်တပ်ပိုင်အင်းဝဘန်းရဲ့မိခင်ကုမ္ပဏီဖြစ်တဲ့မြမစီးပွားရေးကော်ပိုရေးရှင်းကို American, EU, UK နဲ့ကနေဒါနိုင်ငံတို့ကတန်းခတ်ပိတ်ဆို့အရေးယူထားတယ်လို့သိရပါတယ်ရှင်။ဒီနေ့အတွက်သတင်းတင်ဆက်မှုကိုဒီမှာပဲရှင်းပါပြစေ
မဲကောင်းတဲ့ရင်အတန်လွင်တဲ့ရင်စီစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်နှစ်ချိန်နာဆင်နိုင်ပါတယ်အခုလိုနာဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်